ပါရှင်။ကျွန်တော်တို့အိမ်ပြန်လည်ချက်နေရာနေကြိုဆိုပါရနော်။ဒီကနေ့ညမှာတော့တလဟိကာလာအတွင်းမှာစိတ်ခွန်အားရစေမဲ့စောင်းပါလေးတွေကိုဖတ်ပြလာတာ။ဆယ်ဖို့မြောက်ထိရောက်လာပါပြီ။အခုဆိုရင်လေဆရာဒေါက်တာဖြူတီဟာရဲ့စောင်းပါလေးတစ်ပုဒ်ကိုဖတ်ပြပေးမယ်နော်။အကြောင်းအရာလေးကတော့တရားရောက်ကအရင်ဖွင့်လာတဲ့အခါမင်းထက်ပိုဆိုးတဲ့သူတွေအများကြီးရှိပါသေးတယ်လို့ဘယ်တော့မှမပြောမိစေနဲ့တဲ့။ဒါဆိုရင်နားထောင်ကြည့်အောင်နော်ပုံမှန်လင်းလင်းပြောရရင်ကျွန်တော်ကိုယ်တိုင်တောင်လှုပ်ခနဲ့ပြောမိဘူးပါတယ်ကိုယ်တိုင်ပြန်ပြောခံရမှာပဲဒီစကားကြီးကအတော့အစစ်မပြေမှန်းနားလည်သွားတော့တယ်မှန်ပါတယ်အခက်ခဲတွေနဲ့ကြုံရတဲ့အခါငါထက်ဆိုးတဲ့သူတွေအများကြီးရှိပါသေးတယ်ဒီလောက်လေးကိုစိတ်ထက်ကြမနေသင့်ဘူးဆိုပြီးကျွန်တော်တို့အပြန်ယူလေးရှိကြပါရယ်ဒါမှ why me ငါကြောင့်မှဘာလို့ဒီလိုဖြစ်ရတာလဲဆိုတဲ့အတွေ့အကြုံသွားမယ်ဆက်ရှင်တန်းစရာမျှော်လင့်ချက်တွေရှိလာမယ်သို့တော့တယောက်ယောက်ကရင်ဖွင့်လာတဲ့အခါမှာတော့အဲ့ဒါလို့စကားမျိုးတွေနဲ့ပိတ်မပြောသင့်ဘူးလို့မြင်ပါရယ်ဘာလို့လဲဆိုတော့ရင်လာဖွင့်တဲ့သူကအဲ့ဒါကိုမသိလို့မဟုတ်ဘူးသူသိတယ်သူ့ထက်ဆိုးတဲ့သူတွေအများကြီးရှိသေးတာသူနားလေတယ်။အခုလိုကြီးညီးနေမိတာကိုတော့မလုံမလဲဖြစ်ချင်းဖြစ်နေနိုင်တယ်။တကယ်တမ်းသူလိုအပ်နေတာကဘာအဆုံးအဖြတ်မှမပေးဘဲနားထောင်ပေးတာ။ရင်ပတ်ချင်းမျှဝေခံစားပေးတာ။နားလည်ပေးတာ။ရုံရုံကြည်ကြည်နဲ့ရင်ဖွင့်လို့ရတာ။စရတဲ့အချက်တွေဖြစ်တယ်။တိတ်ပင်မန်းလုံးသူတွေဆိုတယောက်ယောက်ကဖတ်ပေးရတာကိုလိုချင်လိုက်တာဆိုတဲ့ခံစားချက်မျိုးတော့ဖြစ်တတ်ကြတယ်။အဲ့ဒီလိုအချိန်နေမှာခုနကလိုစကားတွေပြောပြလိုက်ခြင်းကဘာတက်တာရမှမရစေဘူး။သူနဲ့ကိုနဲ့ကိုတော့စိတ်ချင်းဝေးကွာသွားစေတယ်။နောက်တခါထပ်မပြောချင်တော့ဖြစ်လာမယ်။တဖြည်းဖြည်းနဲ့ပြောစရာလူမရှိဖြစ်လာတဲ့အခါအထီးကျမှုကပိုဆိုးလာတယ်။နောက်ဆုံးကိုကိုကိုတက်တည်ဖို့အတွေးတွေပါဝင်လာတတ်ပါရဲ့။တဆန်ဆောင်အကြောင်းတခါရေးမှုတယ်ရေပေါ်ကပုံစံကိုကြည့်လိုက်ရင်သာတင်းငိမ့်နေတဲ့ထင်ရမယ်မဲ့ရေအောက်ကအသေးအံကူးခတ်နေရတဲ့ဘဲကလေးတွေလိုပဲတချို့ဟာလည်းအများအမြင်မှာတမာချင်းရအဆင်ပြေတရာပျော်နေတရာဟန်ဆောင်ထားရပေမဲ့အတွင်းထဲမှာတော့အကြီးအကျယ်ပြူလဲနေတတ်တယ်အဲ့ဒါတွေကိုရင်ဖွင့်နိုင်ဖို့အတွက်တရားရောက်ကိုလိုအပ်နေတယ်ဘဝတစ်ခုနဲ့တစ်ခုဟာဘလို့နည်းနဲ့မှထပ်တုံကြနိုင်ပါဘူးမြေပေါ်ရီမတူကြဘူးစိတ်ပန်းဆိုင်ရာခန္ဓာရည်တွေမတူကြဘူးလက်ရှိဖြတ်တန်းနေရတဲ့အခြေအနေတွေမတူကြဘူးကိုယ်တမ်းမှသလိုသူတမ်းမှစင်မှတမ်းမှပဲဒါတွေကိုထက်တွေ့မှုလို့တယ်အခုလိုကာလကြီးမှာအသက်ပေးထားရသူတွေရှိလို့ကိုယ်လက်အိမ်ကစွန့်ထားရသူတွေရှိလို့ကိုယ်ဒုက္ခကိုမငြိရဘူးရဲ့လို့တော့မဟုတ်ပါဘူးဒီလိုခံစားရတဲ့အတွက်လဲကိုယ့်ကိုယ်ကိုအပြစ်တင်နေစရာမလိုဘူးကားတိဖြစ်စရာမလိုခံစားလို့ရတယ်ရင်ဖွင့်လို့ရတယ်အကူအညီယူလို့ရပါတယ်ကိုဟာကိုပိတ်လောင်ထားတာကြာလာတဲ့အခါကိုစိတ်ကြမ်းမာရေးကိုထိခိုက်စေလိမ့်မယ်ကိုဒုက္ခမှဒုက္ခထင်တာမျိုးထွေတော့လဲမဖြစ်စေနဲ့ပေါ့အစွန်မရောက်ဖို့ဟာမမမဆိုးအရေးကြီးပါတယ်အခုချိန်မှာစိတ်ပိုင်းဆိုင်ရာပြဿနာမရှိတဲ့သူဆိုတာအတော်ရှားလိမ့်မယ်ထင်တယ်အဖက်ဖက်မှာယွယွင်းပျက်စီးနေတဲ့အခြေအနေတွေကကျွန်တော်တို့ရဲ့စိတ်ပိုင်းဆိုင်ရာကိုအကြီးအကျယ်ဒုက္ခပေးနေပါတယ်။ဒီတော့စာနာစိတ်မြတ်တာခယူနာစတဲ့အရာတွေတိတ်အေးကြီးလာတယ်။ကာယကံမြောက်ကူညီမှုဝစီကံမြောက်ဖိမမှုတွေလိုအပ်နေတယ်။ဒါမှပဲဒီလိုခက်ဆိုးစနစ်ဆိုးကြီးကိုကျော်လွန်နိုင်ကြမှာဖြစ်ပါတယ်။နားထောင်ပေးခြင်းကိုလည်းပေါ်တည်တည်ကိစ္စလို့မမြင်စေချင်ဘူး။တကယ်သာနားထောင်ပေးတဲ့ရင်တပတ်လူအတွက်တိတ်အကျိုးများပါတယ်။တတိဘူစဉ်းစားနေတဲ့သူကတော့အတွေးပြောင်းသွားစေနိုင်မလို့အသက်ကြရာရောက်တဲ့ကုညီဖေးမမှုတစ်ခုလိုဖြစ်သွားနိုင်ပါတယ်။နားရှိလို့သာနားထောင်ပေးလိုက်ရတာမျိုးတော့မဖြစ်ရဘူးပေါ့။တကယ်ကြောင်းအောင်နားထောင်ပေးနိုင်ဖို့ဆိုတာနားနဲ့နားထောင်ရတာမဟုတ်ပါဘူး။နှလုံးသားနဲ့နားထောင်ပေးရတာမှာနားနဲ့နားထောင်ပြီးအုံနောက်နဲ့ဆုံးဖြတ်တုတ်ပြန်တဲ့အခါထွက်လာတဲ့စကားတွေကအပေးရမရောက်တဲ့အပြင်ပူရောင်ဆိုးသွားစေတတ်ပါတယ်။တလုံးသားနဲ့နားထောင်ပြီးရှင်ဘက်နဲ့တုံ့ပြန်လိုက်သည့်အခါမှသာတဖက်လူကိုစိတ်သက်သာရာရစေတာပါကောင်ဆယ်လင်းလုပ်ပေးတဲ့သူတွေမှာမဖြစ်မနေလုပ်ရတဲ့အရာတစ်ခုရှိပါတယ်အဲ့ဒါကတော့မိမိကိုယ်တိုင်ရဲ့စိတ်ကိုစီမံခြင်းဖြစ်ပါတယ်
Mahoye, Chimpatin, Natal, Bibu, Sora, Mapsenai, no wow. Tano go rile. Say Bansaya, a damn beer or Mahope, mate. Say a simple period at tea, Natal, be a red car. Nare ben Sakari, Windwaraba. The other new Windwaraba, the long passing me up. Any car, not to call out down, Matia dua. Not she, La Nini, the day. I'm not the light da, so we are. Tohodara, Chimmy Badi, eh? Taja, not on B metu, Gurangale, say by Saya, a simpy nebu, lua barre. Tamabe, to the babu, Jimbang, nana mapche barre. Taja putia, Sashia, Chowla, Natana Sally. Tisambalego, not only a breather, do jail chains iranga, the Sunday apchete mu yale melu, Joji barre. Tomorrow, you will be to be done. You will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  be done. Federal Democracy will be done. You will be done. You will be done. You will be done.